ကျန်းရေဒီယိုရဲ့ YouTube Channel ကကြိုဆိုလိုက်ပါတယ်အခုလိုတောက်ကြနေ့တွေရဲ့ည12နာရီတိုင်းမှာ 12 o'clock အစီအစဉ်ကိုတက်ဆက်ပေးမှာပါဒီနေ့ပြောပြပေးမှာကတော့အားလုံးနဲ့မစိမ့်နဲ့နာမည်တစ်ခုဖြစ်ပေါ်လာပုံအကြောင်းပါကျွန်မ 12 o'clock အစီအစဉ်တွေမှာပြောနေကြစကားတစ်ခုလိုပဲကြောက်စရာကောင်းတဲ့ဇက်လန်တွေရဲ့နောက်ခွဲမှာဝန်ထဲစရာအဖြစ်ပြက်တွေရှိနေတယ်ဆိုတဲ့အတိုင်းပဲအခုပြောပြမယ်ဇလန်းလေးကနေဘလို့ခန်းစားချက်တွေရရှိအောင်မလဲဆိုတာဆက်လက်ပြီးတော့နားထောင်ပေးပါဦး Bloody Mary Bloody Mary Bloody Mary ဒီနာမည်ကိုရေရွတ်ပြီးတရေများပေါ်လာမလားလို့ကျောင်းနေအရွယ်ကလေးတွေကစမ်းသပ်ကြည့်လေးရှိကြတယ် Bloody Mary ကိုမြင်ကျင်တွေ့ကျင်ညာတကောင်ဘာအလင်းရောင်မှမရှိတဲ့အချိန်ရေချိုးကန်းထဲကမှန်ကိုကြည့်ပြီးအထူးသဖြင့်ကျောင်းရေချိုးကန်းတွေထဲကမှန်ကိုကြည့်ပြီး Bloody Mary ဆိုတဲ့နာမည်ကို၃ချိန်တိတိခေါ်ရမယ်လို့ပြောပူကြတယ် Bloody Mary တရေခေါ်တဲ့အလေးထားကကျောင်းနေကလေးတွေကြားမှာခက်စားလေးရှိပြီးနံလောကသားတွေလည်းပါဝင်ဆက်နွယ်နေတယ်လို့ပြောကြတယ်။ Bloody Mary တရေခေါ်တဲ့အလီထာကလူငယ်တွေကတဘာဝလိုအဖြစ်ပြက်တွေကိုတက်တက်ကြွကြွနဲ့အကြောက်လည်းမရှိစိန်ခေါ်နိုင်စွမ်းကိုအပြိုင်အဆိုင်လုပ်ကြတဲ့ဒလေးတစ်ခုလိုဖြစ်လာခဲ့တယ်။ကြောင်သားတချို့ကအမောင်တွေကမှန်ကိုစိုက်ကြည့်ပြီး Bloody Mary ပေါ်လာဖို့စောင့်ကြည့်နေရင်းနဲ့မန်တွေကသူတို့ရဲ့အရေးကိုပြန်လန့်သွားကြတဲ့အဖြစ်ပြက်တွေကတော်တော်များတယ်။တချို့ကတော့သူတို့လိုချင်တဲ့စိတ်လုံရှားမှုတွေစွန့်စားကမ်းတွေရရှိခဲ့ပြီးတချို့ကလည်း Bloody Mary ကိုစောင့်ရင်းကြောင်လန့်ထွက်ပြေးပြီးထိခိုက်ရှနာခံခဲ့ရတာတွေအဖတ်တင်ခဲ့တယ်။2021ခုနှစ်မှာ Bloody Mary အကြောင်းကိုရုပ်ရှင်ပြန်ရိုက်ထားတဲ့ Horror Series Candyman ကလည်းတော်တော်အောင်မြင်ခဲ့တယ်။ပါဇက်ရာဇဝင်လို့လို့တကယ်ဖြစ်ရမှန်လို့ပြောနေကြတဲ့ Bloody Mary အကြောင်းကတော့ Bloody Mary ကိုတွေ့ရဖို့ခေါ်ကြတဲ့လူတွေကသူတို့ရဲ့ခန္ဓာကိုယ်အနှံ့ကုတ်ချစ်ရာတွေပေါ်လာတာမျိုးတွေဖြစ်မလား။ပေမင်းနဲ့ကိုယ်တိုင်ရင်ဆိုင်ရတာတွေပဲကြုံတွေ့ရမလား။ Bloody Mary ကိုခေါ်ရင်မှန်တဲ့ကနေ Bloody Mary ထွက်မလာပဲခေါ်တဲ့လူပဲမှန်တဲ့ကိုရောက်သွားပြီးမှန်တဲ့မှာထာဝရပိတ်လောင်ခံရမလားဆိုတာတွေကိုတွက်ချက်ခဲ့ကြတယ်။ဒီလိုလူပြောများတဲ့ Bloody Mary ကဘယ်ကနေဘလို့ဖြစ်တည်လာတာလဲအားလုံးသိကျင်ကြမယ်ထင်ပါတယ်1800ပြည့်နှစ်ကာလတွေတော့ငါပေါ့ Mary ဆိုတဲ့ကောင်မလေးတယောက်ရှိခဲ့ပူတယ် Mary နေတဲ့အရက်ဒေသမှာအဲ့ဒီအချိန်ကာလတွေတော့ငါဖျားနာကက်တွေစိုက်ရောက်နေတဲ့အချိန်ပေါ့ဆေးဆရာတွေကအချိန်နေဆိုးရွားတဲ့လူနာတွေကိုကုသရင်းလူနာရဲ့သွေးခုန်နှုန်းကိုစမ်းသပ်လို့မရတော့တဲ့အခါလူနာရဲ့နှကောင်ဝါမှာမှန်တစ်ချက်ထောင်ပြီးအသက်ရှူမရှူစမ်းသပ်ကြတယ်။အသက်ရှူထုတ်လိုက်တဲ့အခါမှန်မှာရင်ငွေလာရိုက်တာကိုမြင်ရတဲ့အတွက်ဒီလိုစမ်းသပ်ကြတာဖြစ်ပါတယ်။မှန်မှာရင်ငွေလာမရိုက်တော့တဲ့အခါလူနာပေဆုံးပြီလို့ယူဆလိုက်ကြတာဖြစ်ပါတယ်။ဒါဟာမှန်ကန်တဲ့စမ်းသပ်ခြင်းဟုတ်မဟုတ်ဘယ်သူမှအဆုံးဖြတ်မပေးခဲ့ကြဘူး။မသေးကြတဲ့စမ်းသပ်ချက်ဖြစ်တဲ့အတွက်လည်းသေးဆုံးပြီးလူနာတွေကိုမြေမြုပ်တဲ့အခါအခေါင်းပေါ်မှာအပေါက်တစ်ပေါက်ဖောက်ပြီးခေါင်းလောင်တစ်ခုနဲ့ကြိုးစားကိုပါထည့်ပေးလိုက်ကြတယ်။လူနာကအမှန်တကယ်မသေဆုံးပဲအသက်ရှင်နေသေးတဲ့အခါခေါင်းလောင်ကြိုးကိုဆွဲပြီးမြေပေါ်ကလူတွေကိုအချက်ပေးလို့ရအောင်စီစဉ်ပေးလိုက်တာဖြစ်ပါတယ်။ဒီလိုနဲ့တနေ့မှာတော့မယ်ရီလေးလည်းဖျားနာသေဆုံးခဲ့ပြီးအရှိမပြောခဲ့တဲ့အတိုင်းပဲမြေမြုပ်တဲ့ကြိုးခံလိုက်ရတယ်။မယ်ရီလေးရဲ့မိဘတွေကလည်းတနေ့နေ့မယ်ရီခေါင်းလောင်ကျိုးဆွဲမှာပဲဆိုတဲ့မျှော်လင့်ချက်နဲ့စောင့်မျှော်နေခဲ့ကြတယ်။စောင့်နေရင်းနဲ့ရက်သက်တစ်ပတ်လောက်ကြာသွားခဲ့ပေမဲ့မယ်ရီရဲ့ခေါင်းလောင်ဆွဲသံကထွက်ပေါ်မလာခဲ့ပါဘူး။မယ်ရီရဲ့မိဘတွေကလည်းအိမ်ကနေဘယ်မှမသွားဘဲမယ်ရီပြန်နိုးလာမှကိုစောင့်နေခဲ့ကြတယ်။မယ်ရီမိဘတွေရဲ့အင်ဂျင်ချင်းတွေကတော့မယ်ရီကအခုမှနိုးမလာရင်ဘတော်မှနိုးလာတော့မှမဟုတ်ဘူးလို့ပြောကြတယ်။အဲ့ဒီနေ့မှာပဲမ
မရိမိဘတွေကအိမ်ကနေအိမ်ကြီးချင်းတွေရဲ့အိမ်ကိုအလဲထွက်ခဲ့ကြတယ်။အိမ်ကြီးချင်းဦးလေးကြီးကတော့မရိပြန်နိုးမလာနိုင်တော့ဘူးဆိုတဲ့သူ့ရဲ့စကားအပေါ်နောင်တရသွားပြီးမရိတို့အိမ်ကိုပြန်လာပြီးခေါင်းလောင်းကျိုးကိုသေးချပြန်ချီထားခဲ့တယ်။ပြီးတော့သူ့ရဲ့အိမ်ကိုလေးလေးပင်ပင်နဲ့ပြန်သွားခဲ့တယ်။ကဲမိတ်ဆွေတို့ဘာရစ်ဆက်ဖြစ်မယ်လို့ထင်ကြလဲ။ဟုတ်ပါတယ်။သိတ်မကြခင်မှာပဲမယ်ရီလေးဟာမိမျောနေရကနေပြန်နိုးထလာခဲ့တယ်။အသိစိတ်ဝင်လာတာနဲ့ခေါင်းလောင်းကျိုးအဆက်မပြတ်ဆွဲတော့တယ်။ကန်ဆိုးစွာနဲ့အဝေးရောက်နေတဲ့မိဘတွေကသူ့ရဲ့ခေါင်းလောင်းတံကိုမကြားနိုင်ခဲ့ဘူး။မယ်ရီလေးဟာခေါင်းလောင်းကျိုးအဆက်မပြတ်ဆွဲရလွန်းလို့ခေါင်းလောင်းကျိုးကပြတ်ထွက်သွားခဲ့တယ်။ကြောက်လန့်နေတဲ့မယ်ရီလေးဟာသက်သားအခေါင်းကိုလက်သေးတွေကြွတ်ထွက်မတက်ကောက်ချက်ပြီးတော့အသက်ရှင်မှုနည်းလဲရှာခဲ့တယ်။သက်သားထောင်ချောက်ထဲမှာပိတ်မိနေခဲ့တဲ့သမားစရာမယ်ရီလေးဟာနောက်ဆုံးထွက်သက်အထိလွတ်မြောက်ဖို့ကြိုးစားရင်းနဲ့အသက်ဆုံးရှုံးသွားခဲ့ရတယ်။မယ်ရီရဲ့မိဘတွေအိမ်ပြန်ရောက်လာတဲ့အချိန်မှာတော့မြေကြီးပေါ်ကျနေတဲ့ခေါင်းလောင်းကိုတွေ့သွားပြီးမယ်ရီအခေါင်းကိုအသေးအတန်တူးကြပါတော့တယ်။အခေါင်းပေါ်လာပြီးဖွင့်ကြည့်လိုက်တဲ့အချိန်မှာတော့လက်သေးတွေပဲ့ကျွေနေပြီးတော့အဖြူအောင်ခေါင်းဝင်ဝတ်ထားတဲ့မယ်ရီလေးရဲ့ခန္ဓာကိုယ်အနှံ့သွေးတွေပေကျန်နေတာကိုပဲတွေ့ခဲ့ရတယ်။မယ်ရီအသက်များရှိသေးလားဆိုပြီးမှန်တစ်ခုကိုမရီနှခေါင်းအောင်ထားကြည့်လိုက်တဲ့အခါအငွေရိုက်တာကိုတွေ့ခဲ့ရပေမဲ့မရီလေးကတော့ဒီတစ်ခါမှအမှန်တကယ်သိဆုံးသွားခဲ့ပါပြီ။လူတွေကမရီလေးရဲ့ဝိညာဉ်ကမှန်ထဲမှာကတ်တွေသွားခဲ့ပြီလို့မှတ်ချက်ပေးလိုက်ကြတယ်။အဲ့ဒီအချိန်ကစပြီးတော့ Bloody Mary ဆိုတဲ့ဝိညာဉ်ခေါ်ခြင်းအလေအထားကစတင်ပေါ်ပေါက်လာခဲ့တာပါ။ကြောက်လန့်စရာအသွင်အပြင်နဲ့ပုံဖော်ကြတဲ့ Bloody Maryဝိညာဉ်ခေါ်ခြင်းအလေးထားကလူတွေကိုထိတ်လန့်တုန်လှုပ်စေပေမဲ့မယ်ရီလေးရဲ့သေဆုံးချက်အဖြစ်အပျက်တွေကိုကြားလိုက်ရတဲ့အခါကျမကတော့ကြောက်ရွံ့တာထက်မယ်ရီလေးကိုသနာစိတ်ပူမိတယ်အခုပြောပြပေးခဲ့တဲ့မယ်ရီရဲ့အဖြစ်အပျက်ကနေပရိသတ်တွေခံစားချက်မျိုးစုံရလိမ့်မယ်လို့ထင်ပါတယ်နားထောင်ပြီးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်နောက်ထပ် 12 o'clock အစီအစဉ်မှာတခြားစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လာခဲ့ပါအောင်မယ်